ကဘာကူလာသမဂ်ကပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ ထောင်း 29 ခုနှစ်မတ်လမှာရှောက်ထားခဲ့တာပါ။လာမယ့်2021ခုနှစ်ဒီဇင်ဘာလ2ရက်နေ့ကနေ9ရက်နေ့ထိပါရာဂွေးနိုင်ငံမှာကျင်းပမယ့်ယူနက်စကိုအိုက်စီအက်ကော်မတီအစည်းအဝေးပြီးမှာဒရမ်မဲ့ယဉ်ကျေးမှုအမွေအနှစ်တစ်ခုဖြစ်လာမလားဆိုတာကိုအဆုံးဖြတ်ပြီးတော့မှာဖြစ်ပါတယ်။နှစ်သက်ကိုယ်တကြံပွဲတော်ကိုဧပြီလအတွင်းမှာကျင်းပလေ့ရှိပြီးမြန်မာအပြင်အိန္ဒိယနိုင်ငံတွေဖြစ်တဲ